အားလုံးပဲကြည့်လိုက်ပေးပါဟဲ့မပြောတတ်တော့ဘူးဘေးဘေးရောအားလုံးပဲဘလို့မရိုက်တတ်တော့အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ကျမတို့အင်္ဂါနေ့မှာအတန်းကိုတန်းပြီးတန်းဟိုသွားလိုက်ဒီသွားလိုက်တက်ရတယ်ပေါ့နော်အဲ့လိုသွားတဲ့ခါမှာတန်းကနေတန်းကိုကူးတဲ့နေရာမှာဖြတ်ရတဲ့လမ်းလေးရှိတယ်အဲ့လမ်းလေးကအရန်ချစ်ဖို့ကောင်းတယ်ဘာဖြစ်လို့ဆိုတော့သူကအိမ်သေးသေးလေးတွေကိုခြံလေးတွေမှာပန်းလေးစိုက်ပြီးနွေရာသီဆိုအယောင်ဆုံးပေါ့နော်ဒီအလှဆင်ထားတဲ့နေရာလေးပေါ့နော်အဲ့တော့အဲ့နေရာလေးကိုခေါ်သွားပေးခြင်းတော့ပါအားလုံးပဲလိုက်ခဲ့ပေးကြပါဦးလိုက်ကြည့်ပေးပါဦးတော့လိုက်ကြည့် Didn't feel heavy the air was slow time forgot to move and in a gentle moment something in me loosened ကဲရောက်ပါပြီဒီနေရာလေးပါ didn't try to hold it didn't try to stay အေးမကြောဒီမှာဆိုတော့အိမ်လေးတွေထဲထဲမှာပန်းလေးတွေစိုက်တာ was ဒီမှာ asking me to stay maybe I can rest here မှာဆိုလဲမကျူးလက်ပန်း a little while အချမ်းလေးတွေကိုစိုက်တာကြည့်စိလိုက် the light feels softer ဒီမှာ and the world goes ဟို quiet ပေရောကြော ဖေဖေ ဟိုပေနေငါတို့အိမ်သားမှရှိတဲ့ပင်နော်အဲ့ဒါလေးခုအရွက်ဖြစ်သွားပြီလေ အော် အရွက်ဖြစ်သွားတာလေအဲ့ပင်ရ အဲ့တော့အဲ့ဟုတ်ပါ ဟုတ်လားဒီမှာပန်းနေမြဲဒီမှာပန်းနေမြဲဟိုမကြီးမြေပေါ်မှာဒေစီပန်းလေးတွေလည်းကြည့်အောင်ရှမကြီးအောင်မကြီးလမ်းကြောင်းလေးအားလို့လေးနဲ့ there's a breeze I almost feel moving through my အဲ့လိုအိမ်သေးသေးလေးတွေပေါ့နော်မကြီးကျူးလေးပန်းလေးဆိုလည်းအဲမှာစိုက်ထားပြီးတော့အဲ့လိုဒေစီပန်းလေးတွေမှာ sudden meaning just a gentle သူကလမ်းကြားသေးသေးလေးတွေစီကိုစီနဲ့ပေါ့နော်အဲ့လိုမျိုး safe ရန်ဟိုချစ်ဖို့ကောင်းတာ didn't try to ဟမ် ပြောတယ်အမေမသိလိုက် အင်း တမ်းဖမ်းမ didn't အေးမတူဘူးနော်မအဲ့အေးရန်လာတာမချမ်း in this quiet မချမ်းဟဲ့လာလိုက်တာ place to နော်မချီယိုဒီအိမ်လေးဆိုချစ်စရာလေဟိုကလေတီကျွဲနဲ့ဖုံးကြွယ်လေ just for a ကဘာကလေခရမ်းရောင်အိမ်လေးနဲ့တူတယ်ဟိုမှာ light feels softer and the world ဟိုမှာအန်ဒီမှာပန်းပြိုးနဲ့ပန်းညံ့ရှင်းနေတယ် nothing has to change now ချီယိုဒီမှာလေအေးတဲ့ချိန်ရတဲ့အရန်အေးသလိုနွေရာသီရောက်လာရင်လေဘာပန်းစိုက်အကုန်ဖြစ်တဲ့ရာသီပေါ့နော်လေတူရေအကုန်ကောင်းတော့လေဝင်ကြည့်ပါဦး slowly and even when it fades out I know it's still there a little piece of sunlight ဟမ် resting ဟုတ်တယ်အဆုံးထိသွားမှာဟုတ်တယ် gone ချမကြီးအကုန်ချစ်စရာလေးအဲ့တော့ तू ကဒီပတ်ဝန်းကျင်ကအဲ့လိုယာယီပေါ့နော်အဲ့လိုနေခွင့်ပေးထားတယ်အလှဆင်လို့ရတဲ့အိမ်ပတ်ဝန်းကျင်လေးပေါ့ဒီပင်အိမ်လေးဆိုချစ်စရာလေးတွေဟာနေချင်လိုက်တာ There's a rhythm in the street, soft beneath my feet, like the day is slowly waking just for me. Sunlight ရရဆက်ဆက် glass flickers as I pass. Every little moment ပင်နေမှလည်းမသိဘူးလှလာ last. ဒါနဲ့မယ်ရောမမေးပါနဲ့ကျမလည်းမသိဘူးနော်ဒါမဲ့အကုန်လှတယ် Feeling ငါတန်လေးတွေလေလေးတွေတိုက်နေတယ်လေတဖြူးဖြူးတန်လေးတွေနဲ့တော်တော်အေးချမ်းတာပါဟမ်အေးအဲ့တော့သမင်းလာထိုင်စားမယ်ဟဲ့ရန်လာပဲကြဒီနာလေးဒီတောက်လေး every step is soft and slow. မကြုံဒီမှာကျဲမြမှာခရမ်းရောင်နဲ့အစိမ်းရောင်လေးပြီးတော့ဒီမှာကျူးလေးတွေဒီမှာအပေကနှိမ့်နှိမ့်လေးနဲ့ပွင့်နေတာချင်လာတာဟိုနောက်မှာအိမ်လေးနဲ့
ဘယ်မှာချန်လေးနဲ့မကြုံကြွေကြနေတယ်ဟဲ့ကြည့်ပါဦးကြည့်ဦးနက်နဲ့တော့မိတယ်အဲ့တော့အတန်းတွေကိုဟိုတတန်းတီတတန်းပြေးပြီးတော့တက်နေရပါမယ်အခုလိုလေးလမ်းချားလေးထဲမှာစိမ့်စိမ့်ဆူဆူရောင်စုံပန်းလေးနဲ့တွေ့တဲ့အခါမှာကျမပင်မတော့ပါဘူးလမ်းချောက်ရတာအဲ့တော့အဲ့ဒါလေးလာပြတာပါစုံထိကြည့်ပေးရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်တတား